တိတ်တော်တဲ့မိန်းမတိုင်းဟာအရှုံးကိုအပြုံးနဲ့သိမ့်ပါတယ်တိတ်တော်တဲ့မိန်းမတိုင်းဟာသူမရဲ့လှပမှုကိုကျင့်တရားနဲ့ထိန်းသိမ်းတယ်တိတ်တော်တဲ့မိန်းမတိုင်းဟာနာကျင်မှုကိုတိတ်ဆိတ်ခြင်းနဲ့ထိန်းသိမ်းတယ်တိတ်တော်တဲ့မိန်းမတိုင်းဟာမနာလိုခြင်းနဲ့အချိန်မဖြုံးဘူးကိုယ်အစွမ်းအစကိုပဲတိုးတက်အောင်ချိန်ဆနေတတ်တယ်တိတ်တော်တဲ့မိန်းမတိုင်းဟာကိစ္စရတိုင်းကိုမြန်ဖို့ထက်မှန်ဖို့ကိုပဲအာရုံစိုက်ကြတယ်တိတ်တော်တဲ့မိန်းမတိုင်းဟာဝမ်းနည်းစရာအတိတ်ကိုဒိုင်ယာရီထဲမှာပဲသိမ်းထားတတ်ကြတယ်တတိယမှပြန်ဖတ်ပြီးပြုံးတတ်ကြတယ်ပျော်စရာအနာဂတ်ကိုလည်းနေ့တိုင်းဖန်တီးယူနေတတ်တယ်တိတ်တော်တဲ့မိန်းမတိုင်းဟာသွေးထွက်မှာထက်မျက်ရည်ကျမှာကိုသိမလောက်ကြောက်ကြတယ်တိတ်တော်တဲ့မိန်းမတိုင်းဟာငွေမှတ်ခြင်းကသူမဘဝကိုမလုံခြုံမှန်းသိထားကြတယ်စစ်မှန်တဲ့ရိုးသားဖြူစင်ခြင်းကိုသာသူမရွေးချယ်တယ်တိတ်တော်တဲ့မိန်းမတိုင်းဟာမာနကိုသူမရဲ့လက်နက်တစ်ခုအဖြစ်အသုံးမပြုဘူးစာနာစိတ်ထားတယ်မာယာများဖို့ထက်ဒဏ်ရာများခဲ့တာကိုပဲသူမပိုအမှတ်ထားတယ်